Dini ma, cuma ye, no kubat do gangsing a Joseph the Dreamer pi de. Yota, imai you ba yon, shi de yota a jang wo, cuma pi odo a chen. Yota ga, cuma ro along ti de a time me, imai jiji shi de tu pi de. Tu ye imai ga, tu go pi a ga, tenya ma tu ei ni de a chen ma. Pi a keng a tu go you ba yon pi de, tri you ba yon a ba le, so te ye jia lo shi. Luri a along a tu go, ดูท่าปีรอเจ้าวปีรออุ้งโยยามะสุดเลยเอ็มแมพเสร็จเลยลูเรียมาสวายะคอมพิวเจเน่เล่นท่าจังกูขยามะสุดเลยเอ็มแมพไปเสร็จเลยแล้วตัวก็ดีเอ็มแมพเนี่ยอัตชันเนี่ยลุงเอ็ดเอาเสร็จเลยตัวมาตัวเอ็มพีสิเดตัวเอ็มพีก็ตัวกูยันเสร็จเลยดีเป็นอโก้สเตียวเลเวสิเดตัวมาอโก้เซียวเลเวสิเดแล้วดีอโก้เซียวเนี่ยตัวฮะသူတို့ကသူ့ကိုမုံကြတယ်ဆိုတဲ့အရာကိုကျမတို့ကပောက်ကျန်ခန်းကြီး38မှာကြည့်မယ်ဆိုရင်ကျမတို့မြင်တွေ့ရတာဖြစ်တယ်အဲ့တော့သူတို့ကယောသက်ကိုမုံတယ်ဘာကြောင့်လဲဆိုတော့ယောသက်ကိုအဖေကအရန်ချစ်ပြီးတော့အလွန်လှပတဲ့ကုတ်အင်ဂျင်လေးကိုပေးလို့ဖြစ်တယ်အဲ့တော့ဒီအခြေအနေကိုကျမတို့ကြည့်ကြည့်မယ်ဆိုရင်ယောသက်ကမုံတဲ့သူတော်တော်များနေတဲ့အခြေအနေမှာရှိတယ်ဒါပေမဲ့ဖခင်ကသူ့ကိုအရန်ချစ်ပြီးတော့သူ့ရဲ့အဖေကလည်းသူ့ကိုအရန်ချစ်တယ်အဲ့တော့ကျမပြောပြချင်တယ်နေလူငယ်တွေကျမတို့ဘဝမှာအသက်ရှင်တဲ့အခါမှာအချို့လူတွေကတင့်ကိုကြိုက်တဲ့သူရှိကြမှာရှိလိမ့်မယ်အချို့လူတွေကတော့တင့်ကိုအယမ်းပဲချစ်တယ်ကျမပြောပြပြစီလူတွေချစ်အောင်တင့်အယမ်းကြီးလုံးလို့မရဘူးဖြစ်တယ်ဒါမဲ့တင့်ဘက်ကလုံးလို့ရတဲ့အရာတခုကတော့ဘာလဲဆိုတော့ဒီတင့်ကိုချစ်တဲ့ဖခင်ကျေနပ်အောင်တော့အသက်ရှင်လို့ရတာဖြစ်တယ်အာမင်လူတိုင်းကိုတော့တင့်ကျေနပ်အောင်လုပ်ပေးလို့မရယောသက်လည်းဒီလိုပဲ तू တွေ့အကိုတွေမုန်းအောင် तू ဘာမှစ조사ပြီးလုပ်တာမရှိပါဘူးတတိကကသူ့အဖေကသူ့ကိုအရန်ချစ်လို့ဖြစ်တယ်ဒီရကိုအကိုတွေကမနာလို့တာတင်းကိုမနာလို့လို့မုန်းတဲ့သူတွေတော်တော်မတက်နိုင်ဘူးဖြစ်တယ်အဲ့တော့ဒါမဲ့ကျမတို့ဘဝမှာအရေးကြီးတာကတော့ကျမတို့ကိုသိတ်ချစ်တဲ့ကောင်းဝင်ဖခင်ဖျားသခင်ကိုကျမတို့ကျေနပ်တဲ့အသက်တာနဲ့တော့အသက်ရှင်ဖို့ရန်တော့လိုအပ်တယ်။အဲ့တော့ယောသက်ကလူတွေသူ့ကိုမကျေနပ်ပေမဲ့ဖယားသခင်ကျေနပ်တဲ့အသက်တာနဲ့တော့သူဟာအသက်ရှင်သွားတယ်။ဒါကြောင့်လေဖယားသခင်ကသူ့ကိုကြီးမားတဲ့အိမ်မက်ယူပါယူပေးတယ်။ဖယားအသုံးပြုတဲ့သူဖြစ်လာတယ်။အဲ့တော့ဖယားအသုံးပြုတဲ့လူတယောက်ဖြစ်လာဖို့ရန်တော့ဘာလိုအပ်လဲ။အဲ့တော့ဖယားကသူ့ကိုအိမ်မက်ပေးပြီးတော့ဝုန်းကနေအဲ့ဒီအိမ်မက်ကြီးကဖြစ်လာတာမဟုတ်ဘူး။နော်အဲ့တော့နားလေစီခြင်းနဲ့လူငယ်တွေကျမတို့ရဲ့တတထဲမှာဖရာသခင်ကကျမတို့ကိုအိမ်မက်ကြီးကြီးထားလာတဲ့အရာတွေကိုရောက်လာဖို့ရန်အတွက်ဝုန်းကနေရောက်သွားမှမဟုတ်ဘူးဖြစ်တယ်။ကျမလည်းငယ်ကနေကြီးလာတာဖြစ်တယ်။ကျမကိုယ်တိုင်နားလေတယ်။ငယ်ငယ်တုန်းကကျမလည်းပဲမနှက်ဖြန်နေမှာကွာ။ငါတထေးဖြစ်သွားရင်သိကောင်းမှာပဲ။မနှက်ဖြန်နေမှာငါလူတွေတန်းနဲ့ချီချီမှာတရားဟောခွင့်ရသိကောင်းမှာပဲ။ကျမလည်းအိမ်မက်မခေဖူးတာဖြစ်တယ်။ဒါပေမဲ့ဖယားခင်ကအဲ့လိုမျိုးကျမတို့ကိုမခေါ်ဆောင်ဘူးဖြစ်တယ်။တဆင့်ချင်းစီတဆင့်ချင်းစီဖယားခင်ကပို့ဆောင်တာဖြစ်တယ်။ပြောပါဦး process ရှိရယ်။ process ရှိရယ်။ဖယားကကျမတို့ကို step by step step by step ခေါ်ဆောင်သွားတယ်ဖယားခင်ဖြစ်တယ်။အသင်ဘဝမှာတဆင့်ချင်းစီသွားမှာဖြစ်တယ်။အရင်မလိုပါနဲ့။အာမင်။ဒါပေမဲ့ယူပါယုံရှိပါယောသက်လိုပဲ။ယောသက်ကယူပါယုံရှိရယ်။တရက်ကြာရင်လူတွေကသူ့ကိုဥညွတ်မယ်ဒါပေမဲ့အဲ့ဒီအချိန်ကိုချက်ချင်းကြီးသူမရောက်သွားသလိုပဲဒီကျမတို့ကိုလေဖယားခင်ကတဆင့်ချင်းစီခေါ်ဆောင်มาဖြစ်တယ်အဲ့တော့ယောသက်ကိုဖယားကတဆင့်ချင်းစီခေါ်ဆောင်ယောသက်မှာဖယားအသုံးပြုဖို့ရအတွက်အားနေတဲ့အားနေချက်ချို့ရှိသူကကိုယ့်ကိုဘာကိုယ့်ကိုအတွေ့မှာအားနေတဲ့ချက်ချို့ရှိရဲ့အဲ့ဒီကဘာလဲဆိုတော့သူ့ရဲ့အကိုတွေမကောင်းကြောင်းကိုသူကအဖေစီမှာကြားပြောတတ်တဲ့အကျင့်ရှိတယ်။ပြီးတော့သူဟာအချို့သောအရာတွေကဖယားသခင်ရဲ့စစ်ဆေးပေးမှုခံရမယ့်အရာတွေလည်းရှိတယ်။အဲ့တော့တနည်းအားဖြင့်ပြောရမယ်ဆိုရင်ဖယားခင်တရက်ပို့ဆောင်မယ့်နေရာကိုရောက်ဖို့ရန်အတွက်သူ့ရဲ့ character ဘိုင်းက ready မဖြစ်သေး။ရင့်ကျက်မှုဘိုင်းတွေက ready မဖြစ်သေးဘူးဖြစ်တယ်အဲ့တော့ဘုရားခင်ကသူ့ကိုဘာလုပ်လဲ shape လုပ်ပေးတယ်ပုံသွင်းပေးတယ်ဒီနေ့ old လုံးကိုလှအောင်ပုံသွင်းတဲ့အခါမှာနာနာရိုက်ပြီးတော့ပုံသွင်းရတယ်လို့ပဲရိုးတဲ့ရဲ့အတ္တတာကိုလည်းဘုရားခင်က
lapare atatta lu dai atta le sa ya de atatta phit pho ya atwa nana yai pi lo jin sin pe de tu go tu ye ako ri ga eguru bi go yaung sa lai de အဲ့တော့ဒီကျမတို့တက်တာထဲမှာလေဖခင်တခင်ကကျမတို့ပုံသွင်းมาဖြစ်တယ်ယေးဟာလေလုယာလို့ဘယ်နည်းအောင်ချင်လဲမအော်ဘူးဆိုတော့ကျမသိပါတယ်ဘာလို့လဲဆိုတော့ဖခင်ပုံသွင်းရင်နာကျင်လို့ဖြစ်တယ်အဲ့တော့ဒါပေမဲ့ဖခင်ကဒီမှာကြည်နေတဲ့တာသမီတွေအားလုံးကျမတို့ကိုဖခင်ကချစ်တဲ့အတွက်ပုံသွင်းတယ်ကျမဘဝမှာလေဖခင်ပုံသွင်းတဲ့အချိန်မများစွာဆိုရှိတယ်ကျမရဲ့မာနာကြီးခြင်းတွေဖခင်ပုံသွင်းပေးတယ်ကျမရဲ့မနာလိုတဲ့အကျင့်တွေဖခင်ပုံသွင်းပေးတယ်။ကျမရဲ့သူများကိုမလေးစားတတ်တဲ့အကျင့်တွေအတွက်ဖခင်ကျမကိုပုံသွင်းပေးတယ်။ကျမရဲ့မရင်ကျက်တဲ့စိတ်ထားတွေအတွက်ဖခင်ကျမကိုပုံသွင်းပေးတယ်။အဲ့ဒီခါမှာနာလာမြိတ်ဆွေပြောမနေနဲ့တော့မြည်ရင်နဲ့မျက်ခွတ်ဖြစ်တယ်။နာကျင်တာပေါ့နှလုံးသားထဲမှာဇစ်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 နာတယ်။အချို့တော့ရက်တွေဆိုရင်နော်အိယာပေါ်မှာငိုပဲငူနေရတယ်။ဒါပေမဲ့အဲ့ဒီနာကျင်ခြင်းတွေကကျမငိုနေရင်လည်းဖရာသခင်ကိုကျမပြောတယ်ကိုရောဒါကျမကောင်းဖို့အတွက်ဆိုရင်တော့ကျမဒီအရာကိုခံယူမယ်ကိုရောပုံသွင်းမှာကျမလိုချင်တာကိုရောအတွက်ဘုံထင်ရှားတဲ့အသက်တာပဲဖြစ်တယ်အကယ်လို့ကိုရောကကျမကိုဒီလိုပုံသွင်းမှာကျမပြောင်းလဲမှာဆိုရင်ကျမကိုပုံသွင်းမှာကျမကိုရောကိုဘယ်တော့မှလက်မလွတ်ဘူးဖြစ်တယ်ကိုရောခေါ်တဲ့နေရာနောက်ကိုကျမလိုက်မယ်ကျမအဲ့လိုဆုံးဖြတ်ခဲ့ဒီနေ့ကျမတို့လည်းဒီမှာကြည့်ရှုနေညီကိုမောင်မတွေအဲ့လိုမျိုးဆုံးဖြတ်ရအောင်ဒီဖျားတင်ကိုပုံသွင်းတဲ့အတွက်ကြောင့်အချို့သောအခြေအနေတွေကြောင့်ဖျားခင်တင်ကိုအချို့သောအခြေအနေတွေနဲ့တင်ကိုပုံသွင်းတယ်အချို့သောပြဿနာတွေမိသားစုပြဿနာတွေတမိသားစုတွေမှာရှိရဖြစ်ရင်ဖြစ်မယ်အဲ့လိုပြောလို့အဲ့ဒီပြဿနာတွေကဖျားအလိုတော်ကြောင့်ဖြစ်တာပါလို့တော့ကျွန်မမပြောလို့ဘူးအချို့သောအရာတွေကဥပမာမိသားစုတွေမိဘတွေအိမ်အောင်ကွဲတာဖြစ်ရင်ဖြစ်မယ်အမြဲတမ်းရန်ဖြစ်တာဖြစ်ရင်ဖြစ်မယ်ဒါပေမဲ့အဲ့ဒီအရာတွေကတော့ဘုရားအလိုတော်မဟုတ်ပါဘူး။ဒါပေမဲ့လူဘက်ကနေအားနေတဲ့အတွက်ကြောင့်သူတို့လုပ်ကြတာဖြစ်တယ်။ဒါပေမဲ့အဲ့ဒီအခြေအနေထဲမှာကျမတို့ကိုဘုရားသခင်ကပုံသွင်းနိုင်တယ်။အဲ့ဒီအခြေအနေထဲမှာစိတ်တမကြနဲ့။အဲ့ဒီအခြေအနေမှာဘုရားပုံသွင်းတဲ့အရာခံယူပါ။ဘယ်လိုမျိုးခံယူရမလဲ။ဒီလိုမျိုးအခြေအနေဖြစ်ပေမဲ့လည်းငါဘုရားကိုအားကိုးမယ်။ငါဘုရားရဲ့မြစ်တာကိုခံယူမယ်။လောကကလူတွေရဲ့မေတ္တာငါ့ရဲ့အထင်မှာမရနိုင်ပေမဲ့ဖခင်ရဲ့မေတ္တာငါနေရာပေးမယ်ဆိုပြီးတော့ဖခင်ကမိတ်ဆွေကိုသူနဲ့ပုံမရင်းနှီးဖို့ရန်အတွက်သူ့ဘက်ကိုလှည့်စေချင်တာဖြစ်တယ်။ hallelujah အဲ့တော့ကျမတို့ကအခြေအနေတွေအမျိုးမျိုးနဲ့ဖခင်ပုံသွင်းမှာဖြစ်တယ်။အချို့သောအရာတွေမှာတင်ကိုဖခင်သခင်ကနော်အစ်တင်အနေနဲ့အရင်ကြမ်းတာပဲလို့တင်ထင်ကောင်းထင်မယ်။ဟုတ်လားအချက်ကွဲသွားတာဖြစ်ရင်ဖြစ်မယ်အဲဒါမှမဟုတ်ရင်တနာမလေတဲ့အတွက်ကြောင့်မို့လို့ဆုံးရှုံးသွားတာဖြစ်ရင်ဖြစ်မယ်။တင်အမားလုံးပြီးတဲ့အတွက်ကြောင့်သစုံတစ်ခုမှားသွားတာဖြစ်ရင်ဖြစ်မယ်။ဒါပေမဲ့ကျမပြောမယ်လဲသွားတဲ့နေရာမှာဆက်မနေပါနဲ့ပြန်ထပါ။ဖျားဖြစ်စေချင်တဲ့တင်ကိုပြန်ထစေချင်တယ်။အဲ့ဒီဖြစ်ပြတဲ့မှာတင်ကိုဖျားသခင်ကစွန့်ပစ်သွားမှာမဟုတ်ဘူးဖြစ်တယ်။ဖျားသခင်ကမိတ်ဆွေကိုအဲ့ဒီနေရာမှာပုံသွင်းပြီးတော့ပိုကောင်းတဲ့သူအဖြစ်ပြင်ဆင်ချင်တာဖြစ်တယ်။ hallelujah အဲ့တော့ယောသလည်းဒီလိုပဲအဲ့ဒီဘုရားသခင်ကသူ့ရဲ့အတ္တကိုပြုတ်ပြင်ဖို့ရန်အတွက်ကိုသူ့ရဲ့အတ္တကိုပုံသွင်းဖို့ရန်အတွက်ရောသူ့ကိုအေဂုတုဘီကိုပို့လိုက်တယ်ကျွန်ဖြစ်ရောင်စားခြင်းခံရတယ်အဲ့ဒီမှာရောက်တဲ့အခါမှာပိုတိဖာဆိုတဲ့ဖာရောရဲ့နော်တပ်မှုတိဖာရောရဲ့အားကိုးရတဲ့ပုဂ္ဂိုလ်တစ်ယောက်ရဲ့အိမ်မှာသူဟာကျွန်ဖြစ်အလုပ်လုပ်ရတယ်ကျွံပြက်လုံးလို့ရတယ်ဆိုတဲ့အရာကအရင်ကောင်းနေရာတော့မဟုတ်ဘူးဒါပေမဲ့ဖခင်ရဲ့ပုံသွင်းခြင်းရှိနေတယ်ကျွန်မခုနကပြောတယ်ဖခင်ကယူပါယုံရှင်းပါလို့လေ step by step ပို့ဆောင်နေအဲ့တော့ကျွံလို့ရတယ်ပထမဦးဆုံးအဆင့်မှာအဲ့ဒီမှာကျွံလို့တဲ့အခါအလကားဖခင်ကသူ့ကိုလုတ်ခိုင်းတာမဟုတ်ဘူးအဲ့ဒီမှာဖခင်တင်တင်ပေးတဲ့အရာတွေအများကြီးရှိတယ်သူကအဲ့ဒီလိုမျိုးလုတ်တဲ့အခါမှာသူအကောင်းဆုံးလုတ်တယ်အရေးကြီးတယ်ဖခင်ကကျွန်မတို့ကိုပုံသွင်းတဲ့အခါမှာအစစ်နိုင်အစစ်နိုင်မှာအကောင်းဆုံးအလုံးလုံးချင်းအပြင်သွာလာဖို့ရန်တော့လို့တယ်အခုလောလောဆယ်မှာကြီးရှုနေတဲ့ဂျင်ဇီလူငယ်တွေဘာအလုပ်တွေလုပ်ရလဲအချို့တွေလည်းအလုပ်လုပ်တဲ့လူတွေရှိမယ်အချို့တွေလည်းကြောင်းတက်တဲ့သူတွေရှိရင်ရှိမယ်အချို့တွေလည်းမိဘတွေကို part time အနေနဲ့အလုပ်လုပ်ပြီးတော့ကူညီနေတဲ့သူတွေရှိရင်ရှိမယ်အဲ့ဒီအလုပ်တွေချင်းကြောင်းမဲ့လုပ်ရတာမဟုတ်ပါဘူးဖယားခင်ကမိတ်ဆွေနော်ဒီမှာကြီးရှုနေတဲ့ညီကောင်မတို့တယောက်ချင်းစီတိုင်းကိုတင်ပေးခြင်းတဲ့အရာတွေရှိတယ်အလုပ်ကိုလုပ်တဲ့အခါမှာဖခင်ရဲ့အလုပ်ကိုလုပ်တဲ့ကဲ့သို့အကောင်းဆုံးလုပ်ဖို့ရန်တော့လို့တယ်
ယောသက်လိုပဲ तू အကောင်းဆုံးလုပ်တယ်အဲ့လိုမျိုးလုပ်တဲ့အခါမှာဆရာမရဲ့ဘာအကျိုးရမှာမို့လို့လဲသူကအကောင်းဆုံးလုပ်တော့ကျွန်အဆင့်ကနေတက်သွားမှာမို့လို့လားတက်သွားတယ်သူကကျွန်ထဲမှာတော့မှကျွန်ကောင်းဆောင်ဖြစ်လာတယ်လူတွေကိုအုပ်ချုပ်ရတဲ့သူဖြစ်လာတယ်လူတွေကိုအုပ်ချုပ်တဲ့အခါမှာအုပ်ချုပ်မှုပညာကိုသူကောင်းကောင်းတက်ကျွမ်းသွားတယ်ဒီပညာကကျောင်းမှာသွားသင်လို့မရကျွန်မပြောမယ်နော်ကျွန်မကိုယ်တိုင် business management တက်နေတာဖြစ်တယ်เนาะအဲ့တော့business management course ကိုကျွန်မတက်ခဲ့ပြီးပြီအခုမာကတ်တင်မှာကျွန်မတက်နေတယ်အဲ့တော့ကျွန်မတက်ကတူចောင်းသူဖြစ်တယ်ကျွန်မသိတယ်ចောင်းမှာအဲ့ဒီကိစ္စတွေမသိဘူးဖြစ်တယ်သင်လဲစာနဲ့ပဲသင်တာအဲ့ဒီစာတွေကတကယ်လက်တွေ့ဘဝနဲ့တခြားစီပဲအဲ့တော့တကယ်လက်တွေ့ဘဝမှာရောသင်ရတဲ့အရာကပိုကောင်းတာဖြစ်တယ်အဲ့ဒီမှာသူလူတွေကိုတကယ်လက်တွေ့အုပ်ချုပ်ရတယ်အုပ်ချုပ်
lo a ri lo lai da phit de ba lo so ta yet jai yo tat ka time pi de khu long go au chou ya me pauk go phit la ma time pi de khu long au chou me pauk go ga ain de ain no ma au chou de lo ya ma မရဘူးဖြစ်တယ်အဲ့တော့ဖခင်ကဒါကြောင့်မလို့ကြိုတင်ပြီးပြင်ဆင်တာအခုအထင်မသေးပါနဲ့ကိုလုံနေရတဲ့ part time အလုပ်တွေမိဘတွေကိုကူညီရတဲ့အလုပ်တွေ full time အလုပ်တွေကြောင်းတက်နေရတဲ့အရာတွေဟုတ်လားအချို့သောသူတွေမိဘတွေကူညီနေရတဲ့အရာတွေအဲ့ဒါတွေအထင်မသေးနဲ့အဲ့ဒါတွေအားလုံးကဖခင်ကလာမဲ့ dreams အတွက်သင်အိမ်မက်အတွက်ပြင်ဆင်နေတာဖြစ်တယ်ကျမကိုတိုင်းဘီလီယံလွန်ခဲ့တဲ့12နှစ်ကျော်13နှစ်ကကျမမိသားစုထဲမှာကျမကအကြီးဆုံးဖြစ်တဲ့အတွက်ကျမမိခင်ကလည်းနိုင်ငံခြားမှာလာအလုပ်လုပ်တယ်။ကျမဖခင်ကလည်းတော့ခရီးမြေသွားတယ်။အဲ့ဒီအခါမှာကျမနဲ့ကျမရဲ့မောင်လေးတွေပဲအိမ်မှာကြံ့တယ်။အဲ့ဒီအခါမှာကျမအကြီးဆုံးဖြစ်တဲ့အခါမှာသူတို့နည်းရကိုကြည့်ရှုရတယ်။ကျမကိုယ်တိုင်လည်းအသက်15နှစ်ပဲရှိသေးတယ်။လူမနေနဲ့ကြည့်မယ်ဆိုကလေးပဲရှိသေးတယ်ကိုယ်တိုင်က။ဟုတ်လား။အဲ့တော့သူတို့ကိုဈေးဝယ်ကြွေးရတယ်။ကြောင်းပို့ပေးရတယ်နော်။အဆဆအရာရငွေကြေးကအစကျမပဲကင်ရတယ်မိသားဆောင်တာတွေအိမ်လာကပေးတာတွေစာချုပ်ချုပ်တာတွေလူတွေကအံ့ဩတယ်အိမ်စာချုပ်ချုပ်တဲ့လူကလည်းကလေးပဲရှိသေးရယ်ဆိုပြီးတော့ဒါပေမဲ့ကျမအဲ့ဒီအရာတွေအားလုံးလုပ်ရတယ်မိသားစုတစ်ခုလုံးကိုကျမစီမံခန့်ခွဲရတယ်ဒါပေမဲ့အဲ့ဒီစီမံခန့်ခွဲရတဲ့အရာကကျမထင်တာအဲ့ဒီတုန်းကတော့ဖခင်ခင်လေးမတရားဘူးငါငွေချင်းတွေကြတော့ကြည်စမ်းပြိုရွှင်ပြီးတော့ဘာမှအိမ်ကိစ္စတွေလည်းစိတ်မပူရဘူးသူတို့မိဘတွေကအချိန်တန်ထမင်းလေးခူးပြီးသူတို့ကြွေးတယ်စားယုံမယ်ကြည်စမ်းကောင်းလိုက်တာကွာဆိုပြီးတော့ကျမအားကြခဲ့တာဒါပေမဲ့ကျမကိုဖခင်သခင်ကတကယ်တော့ပြင်ဆင်ခဲ့တာဖြစ်တယ်ဘာဖြစ်လို့လဲအလာမဲ့အနာဂတ်မှာသူ့ရဲ့အသင်းတော်ကိုကျမအသင်းအုပ်ဆရာဆက်ဖြစ်တာအသက်16နှစ်မှာဖြစ်တယ်အသက်16နှစ်မှာသူ့ရဲ့အသင်းတော်ကိုအုပ်ချုပ်နိုင်ဖို့ရန်အတွက်ကျမအသက်15နှစ်မှာအသင်းတော်ကိုအုပ်ချုပ်နိုင်ဖို့ဆိုရင်အိမ်မိသားစုတစ်ခုကိုအုပ်ချုပ်နိုင်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်အဲ့ဒီပညာလိုအပ်တယ် management skills လိုအပ်တယ်အဲ့ဒီအတွက်ကြောင့်မလို့ဖယားကအိမ်ကိုအရင်အုပ်ချုပ်ခိုင်းခဲ့တာဖြစ်တယ်အဲ့တော့တင်အခုလုပ်နေရတဲ့အရာတွေကအကြောင်းပဲမဟုတ်ဘူးဖယားကတင်ကိုအကျံစီရှိရှိနဲ့ဒီအရာတွေကိုကြုံတွေ့စေတာဖြစ်တယ်ရောသက်လို့ပဲဖယားက step by step step by step တင်ကိုခေါ်ဆောင်နေတာဖြစ်တယ်သွားပါအရင်လန်ခရင်မှာဖယားကိုဘာတင်ပေးချင်လဲဆိုတော့ကြည့်ရှုမြင်နဲ့တင်ယူပါကျွန်မအဲ့လိုပဲသွားခဲ့ရင်လည်းအခုဆိုရင်ကျမသက်ဆက်ရှင်နဲ့မှာနော်တင်းဦးစရာဖြစ်လာတယ်ဖြစ်လာတဲ့အခါမှာလဲကျမစပြီးတော့လှုပ်ဆောင်တဲ့အခါမှာကျမကလေဘာမှမတတ်ဘူးဖြစ်တယ်ကျမစပြီး DMC မှာအမှုတော်ဆောင်တဲ့အခါမှာကွန်ပျူတာတော့ကျမမသုံးတတ်ဘူးအဲ့တော့ကောင်းကောင်းမသုံးတတ်တဲ့အခါမှာနိုင်ငံသားတွေနဲ့အလုပ်လုပ်ရတဲ့အခါလုံးဝဒုက္ခရောက်တော့တာပဲအဲ့ဒီမှာနော်သူတို့ပြောတဲ့အင်္ဂလိပ်စာလဲကိုကအဲ့လောက်နားမလဲသူတို့ပြောတင်ပေးတဲ့ကွန်ပျူတာတွေကလဲကိုကလုံးဝမလုပ်တတ်ငိုချင်တော့တာပဲသူတို့လုပ်တဲ့ management skills ကအရင်မြင်တယ်သူတို့တွေကတော့လုပ်သက်တည်းလဲအရင်ကြာနေပြီလုံးလုံးလာတာကျမကခုမှ session နှစ်ပဲရှိသေးတယ်ဘာတက္ကသိုလ်မှလည်းကျောင်းမပြီးဘူးမလေးရှားကိုရောက်ခါစားလေးပဲရှိသေးတယ်ဘာမှနားမလဲတဲ့အခြေအနေဖြစ်တယ်အဲ့တော့သင်ပေးတဲ့ရနားမလဲတဲ့အခါမှာသူများတွေလည်းသင်ရတာကြာတော့မောလာတော့နည်းနည်းစိတ်ဆိုးတာပေါ့နော်အဲ့တော့ကိုယ်ပြောတဲ့အခါမှာကိုယ်လဲမျက်ရည်နဲ့ပေါ့နေတိုင်းမှာမျက်ရည်နဲ့လုံးရဒါတော့အမှုတော်ဆောင်တာနော်အဲ့တော့ပြောပြချင်တဲ့အမှုတော်ပဲဆောင်ဆောင်အပြင်မှာပဲအလုပ်လုပ်လို့အခက်ခဲဆိုတာနေရာတိုင်းမှာရှိတာပဲအဲ့တော့အခက်ခဲကိုမကြုံချင်ဘူးဘာမှမလုပ်ချင်ဘူးဆိုတော့အိမ်မှာငုတ်တုတ်ထိုင်မှုပဲရှိတယ်အဲ့ဒါတော့မှတင်အစဉ်ပြေမှာမဟုတ်ဘူးလေနော်အင်လာခတွေဘာတွေကမကြခင်ပေးလာမှာဆိုတော့ဟုတ်လားအဲ့တော့ငုတ်တုတ်ထိုင်နေလို့တော့ဘေးနေရာမှာမှမရဘူးဖြစ်တယ်အဲ့တော့အခက်ခဲကရှိဒါပေမဲ့ကျမလိုမျိုးအခက်ခဲကြုံတဲ့အခါမှာကျမ
slimalupu, say the majabu. Payat can lame and nagama now tatari jubayum. Jumatima jubayum she. Payatin and jumat de jalushi. No time to payakin, don't you my pity. Make a church at the payakin, don't you my pity. Make a church pastor, dear Pilabu Suraga. A coolumio, computer in Amale Lumiabu, management skills in Amale Lumiabu, no tension of winning on MBA Lumiabu, no better Mohopio de Lumiabu, best song Yabu yonder Lure, ero, nga, diari alo, nga thing you may, diari alo, nga, ma looked at the women, nga, the pibi leching in it, the pibi thing you in it, looked at Lama base will be to my Joe's Abbey thing you. Yay, jar a chain is she day, Lure say machine, chain is she day, Nam a lady, a chain is she day, Nale Mulueto, get the money, and yanked up water, a chain is she day, the maiden must say them a job, Salon need it car, the semi the set, the semi the set, Payara tembila, a cuso ye, then or jigo, no kind to a lineare, Jama, a cool chain, celebrate thing you need, Zebe, Lame and Nagama, Jimagata, Jima, then or jee, Usan and Boy and Dra, a cool chain, my thing you need, Zebe, Pit, or Abijan, Genie, Genzi Lungere. ဒီနေ့တင့်ကိုတင်ယူပါယုံရှိတဲ့နေရာကိုဝုန်းကနေဖျားခံပို့ပေးလိုက်မှာမဟုတ်ဘူးလမ်းမှာတင်သွားရမယ်တဆင့်ချင်းစီတဆင့်ချင်းစီကိုတစ္ဆာရှိရှိနဲ့သွားပါဖျားကရည်ရွယ်ချက်ရှိရှိပို့ဆောင်ပေးတာဖြစ်တယ်အဲ့ဒီနေရာမှာအခက်အခဲတွေကြုံမလားကြုံနိုင်တယ်ဒါပေမဲ့အခက်အခဲတွေထဲမှာတင်ယူပါစိတ်ဓာတ်မကျနဲ့ပြန်ထားပါပြန်လုပ်ပါဖျားကငါမိတ်ဆိုတဆင့်ချင်းစီတဆင့်ချင်းစီခေါ်ဆောင
တင်ယူတယ်ဘယ်လိုမျိုးလူတွေကိုစီမံခန့်ခွဲရမလဲအလုပ်တွေကိုစီမံခန့်ခွဲရမလဲတင်ယူတယ်ဒီအပြင်နော်ပေါ်တိပါကသူ့ပေါ်တိပါရဲ့မိန်းမကသူ့ကိုဆွဆွဲတဲ့အတွက်ကြောင့်သူထောင်ထဲရောက်သွားတယ်သူ့ကိုနော်ပေါ်တိပါမိန်းမကဆွဆွဲတယ်မတရားကျင့်ပါတယ်ဆိုပြီးတကယ်တော့ तू မလုပ်ဘူးဒါပေမဲ့ तू မလုပ်ပေမဲ့လည်းသူ့ကိုအပြစ်တင်ပြီးဆွဆွဲတဲ့အတွက်ကြောင့်ထောင်ကျသွားတယ်ထောင်ထဲရောက်တဲ့အခါမှာလေ तू ကဒီတိုင်းမဲမနေဘူးဖြစ်တယ်ထောင်ထဲမှာအကောင်းဆုံးဆက်လက်အလုပ်လုပ်စေပဲဘာပြောထားလဲဆိုလို့ရှိရင်ကျမတို့နော်ကဘာဦးချမ်းအခန်းကြီး39အခန်းငယ်22မှာဆိုရင်သူဟာထောင်ထဲမှာထောင်ခေါင်းဆောင်ဖြစ်လာတယ်ဆိုတော့တွေ့မြင်ရတယ်။ဟွာထောင်ထဲမှာတော့မအကောင်းဆုံးလုပ်ဆောင်နေထောင်မိုးကသူ့လက်ကြည့်စရာမလိုတော့အောင်သူကထောင်သားတွေကိုထမင်းကျွေးတဲ့နေရာတွေမှာပဲဖြစ်ဖြစ်ထောင်သားတွေကိုတန်းစီခိုင်းတဲ့နေရာမှာပဲဖြစ်ဖြစ်ထောင်သားတွေကိုအလုတ်လုတ်ခိုင်းတဲ့အခါမှာဖြစ်မဲ့သူကခေါင်းဆောင်လုပ်ပေးနေတာသူလို့ဆရာမလိုပါဘူးကျမပြောမယ်ထောင်မှာတန်အလုတ်လုတ်ပေးလို့ဘယ်သူမှသူ့ကိုလက်ကမပေးဘူးဖြစ်တယ်ထောင်မှာအလုတ်လုတ်ပေးလို့သူ့ကိုဘယ်သူကမှကျေးဇူးတင်တယ်ပြောမှမဟုတ်ဘူး तू ကထောင်သားပဲလေ तू ကထောင်မှုမှမဟုတ်တာဒါပေမဲ့ तू ကထောင်မှုလုပ်ရမယ့်အလုတ်တွေကူလုတ်ပေးတယ်ကြည် attitude အစေခံခြင်းနဲ့စိတ်နေသဘောထားနဲ့အကောင်းဆုံးကူညီပေးခြင်းနဲ့စိတ်နေသဘောထားအဲ့ဒီအရာဟာသူ့ကိုအောင်မြင်စေတာဖြစ်တယ်တင်တကယ်အောင်မြင်တဲ့ဘဝကိုရောက်ချင်ဖခင်ကအဲ့ဒီစိတ်နေသဘောထားတွေရှိလာပွင့်အတွက်တင်ကိုပြင်ဆင်နေတာဖြစ်တယ်ပြုပြင်နေတာဖြစ်တယ်ကျမတို့မြင်မြန်ပြောင်းလဲဖို့လိုတယ်ဟာလေလုယာယောသကအဲ့ဒီနှလုံးသားရှိတယ်ထောင်ထဲကျသွားပြီမဲ့ထောင်ထဲမှာ तू အကောင်းဆုံးဆက်လုပ်တယ် तू စိတ်မနာဘူးဘသူကမှစိတ်မနာဘူး तू ကိုစစ်တင်ဆွဆွဲတဲ့ပေါ်တိဖာရဲ့မိန်းမကိုလည်းစိတ်မနာဘူးသူ့ရဲ့အကိုတွေ तू ကိုရောင်းစားတဲ့အကိုတွေ तू ကိုမုန်းတီးတဲ့အကိုတွေလည်း तू စိတ်မနာဘူးဖြစ်တယ်သူအကောင်းဆုံးဆက်လုပ်နေရဘဝကိုအကောင်းဆုံးဆက်လက်ပြီးရှင်သန်နေတယ်ကျွန်မပြောပြပြစေအတိတ်မှာတင်းကိုစိတ်နာအောင်လုပ်တဲ့လူတွေမိသားစုထဲမှာတင်းကိုစိတ်နာအောင်လုပ်တဲ့လူတွေတင်းတက်တာထဲမှာရှေ့ဆိုရင်ခွလွတ်လိုက်ပါသူတို့တွေကိုစိတ်နာလို့တင်းဘဝအနာဂတ်ကောင်းတော့မှာမဟုတ်ဘူးယေရှုကနီးလန်းပေးတယ်ခွလွတ်လိုက်ပါတင်းခွလွတ်ရင်တင်းရဲ့တက်တာထဲမှာသူတို့ကနေရာယူလို့မရတော့ဘူးဖြစ်တယ်တင်းလွတ်မြောက်မယ်လွတ်မြောက်ရင်ပို့ပြီးတော့ဖခင်သခင်ရဲ့ဘုန်းတော်ထင်ရှားမှာဖြစ်တယ်ဟာလေလုယာအဲ့တော့သူကခွလွတ်တယ်သူအကောင်းဆုံးဆက်လုပ်နေတယ်အဲ့လိုမျိုးလုပ်တဲ့အခါမှာဘုရားသခင်အခွင့်အရေးဆိုတာရောက်လာတယ်ဘုရားကသစင်ချင်းစီပဲခေါ်တာနော်သစင်ချင်းစီဘော်ဒီဘာအင်ကိုရောင်းစားတယ်ပြေကထောင်ထဲရောက်တယ်ထောင်ထဲကနေပြီးတော့နန်းတော်ရောက်လာဖို့အခွင့်အရေးပေါ်လာတယ်ထောင်ထဲမှာလူနှစ်ယောက်နဲ့သူတွေ့တယ်ကျွန်မပြောချင်တယ်နေရာတိုင်းမှာဘုရားခင်ကတင့်ကိုလူချို့တွေနဲ့ပေးတွေ့မှာဖြစ်တယ်အဲ့ဒါအမြဲတတိထားပါလူကိုတန်ဖိုးထားပါဘေဒိုးမှာလူကိုအထင်မသေးပါနဲ့ကျမတို့မထင်ထားတဲ့လူတွေတင့်ဘဝအတွက်အရန်ကောင်းကြီးဖြစ်စေမယ့်လူတွေဖြစ်လာတတ်တယ်။အဲ့တော့ယောသက်ကထောင်ထဲမှာလူနှစ်ယောက်ကိုကြည်ရတယ်။အဲ့ဒီကလည်းတိတ်မလွယ်။သူတို့ကဘုရင်ရဲ့စားတော်ဝင်နဲ့ဖလားတော်ဝင်ဖြစ်တယ်။အဲ့တော့လူကြီးပိုင်းဖြစ်တယ်။နော်ယာရုကြီးကြီးလူတွေဖြစ်တဲ့အတွက်သူတို့အစီခံတဲ့အခါမှာအခြားထောင်သားတွေနဲ့မတူဘူး။နည်းနည်းတော့ခတ်မှာပဲ။အဲ့ဒီအခါမှာသူတို့နှစ်ယောက်ကမျက်နှာမကောင်းဘူး။မျက်နှာမကောင်းတော့သူကဘာဖြစ်လဲပေါ့ဆိုပြီးသူကမေးတယ်။
မိတဲ့ခါမှာသူတို့ရဲ့အိမ်မက်ကိုပြောပြတယ်ယောသက်ကိုယောသက်ပြောတဲ့အတိုင်းပဲเนาะယောသက်အိမ်မက်ကိုအနက်ပြန်ပေးတဲ့အတိုင်းပဲသူတို့ရဲ့အနာဂတ်မှာဖြစ်လာတယ်ဖလားတော်ဝင်ကပြန်ပြီးတော့နေရာကျပြီးတော့เนาะစားတော်ဝင်ကတော့ပြန်ပြီးတော့အသက်ခံရတယ်ယောသက်အိမ်မက်အနက်ကိုပြန်ပေးတဲ့အတိုင်းဖြစ်လာဒါပေမဲ့အဲ့ဒီနှစ်ယောက်ကထဲကတယောက်ကဘာဖြစ်ဖို့ရန်အတွက်ဖြစ်လာလဲဆိုတော့ယောသက်ရဲ့အနာဂတ်မှာနန်းတော်ကိုရောက်ဖို့ရန်အတွက်ခေါ်မဲ့သူဖြစ်လာတယ်တရက်လေးကြာကောဖာရောဘီယံအိမ်မက်မတ်တယ်အဲ့ဒီအိမ်မက်ကိုအနက်ပြန်ပေးမဲ့သူမရှိဘူးမရှိတဲ့အခါမှာအဲ့ခါမှာဖလားတော်ဝင်ရန်တတိရတယ်အိုးယောသက်ဆိုတဲ့ကောင်းလေးရှိတယ်ကျွန်တော်ထောင်ထဲမှာတွေ့ခဲ့တာသူကျွန်တော်ရဲ့အိမ်မက်ကိုအနက်ပြန်ပေးတာမှန်တယ်ဒီလိုမျိုးသူပြောတဲ့အခါမှာဘာဖြစ်လာလဲဘယင်ကသူ့ကိုခေါ်ခိုင်းတဲ့အတွက်ယောသက်ဟာနန်းတော်ထဲရောက်လာပြီးတော့နန်းတော်ထဲမှာဘယင်ရဲ့အိမ်မက်ကိုအနက်ပြန်ပေးတဲ့သူဖြစ်လာဒါမဲ့ဒါဘာကြောင့်ဖြစ်လာလဲသူဟာထောင်ထဲမှာတုန်းကလူနေရာကိုတွေ့တဲ့အခါအဲ့လူနေရာကိုတံပိုးထားပြီးဆက်ဆံခဲ့လို့ဖြစ်တယ်သူတို့မျက်နှာမကောင်းတော့မြင်တဲ့အခါသွန်မေးတယ်မေးပြီးတော့သူတို့ရဲ့အိမ်မက်အနက်ကိုသူတိတဲ့ဖျားပေးတဲ့ပညာနဲ့အညီသူအစေခံပေးတယ်အဲ့ဒီအရာကတရမှာသူနန်းတော်ထဲဝင်လာဖို့ဖြစ်လာတယ်။ဒါကြောင့်မသိရင်တသက်မှာသူနေ့တိုင်းထိတွေ့နေတူတယ်။သင် Gen Z ကညီကောင်မောင်နှမတွေဘယ်သူမှအထင်မသေးပါနဲ့။အဲ့ဒီလူတွေကတရကျရင်သင်ကိုနန်းတော်ထဲခေါ်မဲ့သူတွေဖြစ်လာနိုင်တယ်။လူကိုတန်ဖိုးထားပါသင်မထင်ထားတဲ့သူတွေကသင်အတွက်ကြီးမားတဲ့ကောင်းကြီးမင်္ဂလာတကားဖွင့်ပေးမဲ့သူတွေဖြစ်လာနိုင်တာဖြစ်တယ်။အဲ့တော့သူကနော်တကယ်ပဲတန်ဖိုးထားပြီးဆက်ဆံခဲ့တဲ့အတွက်သူနန်းတော်ထဲရောက်ဖို့ဖြစ်လာတယ်။နန်းတော်ထဲရောက်တဲ့အခါမှာဖယားသခင်ရဲ့တနေ့မှာသူ့ကိုဖြစ်လာမယ်လို့ပြောတဲ့အိမ်မက်ဟာပြည့်စုံဖို့ရန်အတွက်ဖြစ်လာတယ်။ဘာနဲ့ပဲပြည့်စုံလာလဲ။အိမ်မက်အနက်ကိုပြန်ပေးခြင်းအပြင်သူဟာဖာရောရဲ့အိမ်မက်အနက်ကိုပြန်ပေးတယ်။ဖာရောကပြောတယ်သူ့ရဲ့အိမ်မက်ကတော့ဒီလိုဒီလိုမက်တယ်။အဲ့ဒါယောသက်ကအိမ်မက်အနက်ကိုပြန်ပေးတယ်။အစာပေါင်းများမဲ့9နှစ်ဖြစ်မယ်။ပြီးတဲ့အခါမှာအစာခေါင်းပါမဲ့9နှစ်ဖြစ်မယ်။အဲ့ဒီအတွက်ကြောင့်အစာပေါင်းများတဲ့အချိန်မှာစုထားပေးပါနော်စဘာတွေနဲ့စားစရာတွေစုထားပါအစာခေါင်းပါတဲ့အခါမှာအဲ့ဒီအရာတွေကိုပြန်ပြီးတော့ဝေပြီးတော့ခွဲပေးဖို့ဖြစ်မယ်ဆိုပြီးတော့ယောသက်ကအကြံဉာဏ်မှာပေးလိုက်တယ်ဝါယောသက်ကကြီးစန်းရှင်ဘုရင်ကိုတော့အကြံဉာဏ်ပေးလိုက်တဲ့သူဖြစ်လာရှင်ဘုရင်ကိုဘာလို့အကြံဉာဏ်ပေးနိုင်လဲယောသက်ဒီရှင်ဘုရင်ကိုအကြံဉာဏ်ပေးနိုင်တဲ့အထိပညာဘေကရတယ်လေဆိုတော့ပိုတိဘာအိမ်မှာသူအစီခံခဲ့တော့ကဘလို့ပိုဒီဘာအိမ်မှာသူအစီခံခဲ့တော့ကဘလိုမျိုး management လုပ်ရမလဲဆိုတော့ပညာသူရခဲ့လို့ဖြစ်တယ်။အဲ့ဒီပြင်ထောင်ထဲမှာသူအစီခံတဲ့အခါမှာဘလိုမျိုးစားတောက်တွေဝေပေးရတယ်လဲ။ဘလိုမျိုးလူတွေကိုကြွေးမွေးရတယ်လဲဆိုတော့ပညာကိုသူရခဲ့လို့ဖြစ်တယ်။ဒီပညာတွေကိုသာသူမသိခဲ့ရင် तू ကဘယင်နဲ့စကားပြောရင်ဘာမှ तू အကြဉာဏ်ပေးနိုင်မှာမဟုတ်ဘူး။အဲ့လမ်းတစ်လျှောက်မှာလမ်းတစ်လျှောက်မှာဖခင်ကျမတို့ကိုသင်ပေးတဲ့အရာရာတိုင်းကအရေးကြီးတယ်။Don't discount this moment. ဒီကာလနဲ့ပတ်သက်ပြီးအထင်မသိနဲ့ဒီကာလဟာသင်တို့လာမယ့်အနာဂတ်တော့အကောင်းဆုံးတွေကိုပြင်ဆင်နေတဲ့ကာလဖြစ်တယ်။အကောင်းဆုံးပညာတွေသင်ပေးတာတရက်ကြရင်သင်အောင်မြင်မှာဟာဒီကာလမှာသင်ခဲ့တဲ့အရာတွေကြောင့်ဖြစ်တယ်။ Hallelujah. အဲ့ဒီယောသက်ကဒီပညာနဲ့သူပြန်ပြီးတော့ဘုရင်ကိုပြောပြတယ်။အဲ့ဒီပြင်ဒီနေ့မှာထူးဆန်းနေရယောသက်ကသူ့အကိုတွေကလေသူ့ကိုအိမ်မက်အနက်ပြန်တဲ့အရာကြောင့်မလို့မုန်းတယ်။ဒါပေမဲ့ဘယင်ကတော့သူအိမ်မက်အနက်ပြန်ပေးတဲ့အရာကြောင့်သူ့ကိုချီးမြောက်တယ်။မှတ်ထားပါဖခင်ရဲ့နိုင်ငံတော်ထဲမှာဖခင်ကဝိညာဉ်တော်ပေးတဲ့စုကျေးဇူးတွေဒီလူတွေကြိုက်ချင်မှကြိုက်လိမ့်မယ်။ဒါပေမဲ့သင်အသုံးပြုတဲ့အခါမှာဖခင်ရဲ့ဘုန်းတော်ထင်ရှားဖို့ရန်အတွက်ဖြစ်လာလိမ့်မယ်။ Prophet Fusion စုကျေးဇူးတွေအိမ်မက်အနက်ပြန်ခြင်းစုကျေးဇူးတွေဖခင်ရဲ့အသက်နာထောင်ခြင်းတွေဆက်လက်ပြီးလုပ်ပါ Hallelujah ။အဲ့ဒီစုကျေးဇူးတစ်ခုကြောင့်နဲ့အိမ်မက်အနက်ပြန်တဲ့အရာတစ်ခုကြောင့်နဲ့ထောင်သားဘဝကနဲ့ဟောတိုင်းပြည်မှာဘယင်ခံဆိုတဲ့ဒုတိယဘယင်ဆိုတဲ့နေရာကိုသူဟာရသွားတာဖြစ်တယ်။အကြီးဆုံးပုဂ္ဂိုလ်ဖြစ်လာတဲ့ဖာရောဘီယံပြီးရင်သူဟာအကြီးဆုံးပဲတိုင်းပြည်တစ်ခုလုံးကလူတွေကဖိမ့်ဖိမ့်တုံအောင်ကြောက်တဲ့သူဖြစ်လာတယ်။ဟာလေလုယာ။ယောသက်ခွင့်မရှိဘဲနဲ့ဘယ်သူမှခြေထောင်မှမကြွရဘူးတဲ့။ခြေထောင်မြောက်လို့မရအောင်ယောသက်ခွင့်မပေးဘူးဆိုလို့ရှင်။အဲ့လောက်ဒီဖရရဲ့အကြီးကြီးချီးမြောက်တဲ့သူဖြစ်လာတယ်။ဒါပေမဲ့အဲ့ဒီချိန်လေးကိုရုတ်တရက်ရောက်သွားတာမဟုတ်။လမ်းမှာဖရခင်တဆင့်ချင်းစီပြင်ဆင်မှုတွေယောသက်ဘဝမှာကြုံခဲ့ရတာဖြစ်တယ်အဲ့တော့ဒီနေ့ကြည့်နေတဲ့ Gen Z တွေသင်ဘဝမှာကျမတို့ဖခင်ခင်ပြင်ဆင်တဲ့ကာလတွေရှိနေတယ်ခုလည်းပြင်ဆင်နေတယ်လာမယ့်ကာလမှာလည်းပြင်ဆင်ဦးမှာဖြစ်တယ်ဘယ်လောက်ထိဖခင်ပြင်ဆင်မလဲကျမပြောချင်တယ်သင်ပြောင်းလဲတာမြင်ရင်ဖခင်ကလည်းသင်ကိုမြန်မြန် promotion ပေးมาဖြစ်တယ်ပြောင်းလဲတာမှာကြာတယ်ဆိုရင်ဖခင်ကလည်းသင်ကိုကြာကြာသင်ပေးရအောင်มาဖြစ်တယ်
တက်မြင်နေသူဖြစ်ပါစေလို့ကျမအထွေဆူတောင်းပေးတယ်ကျမတို့တွေဒီကာလထဲမှာဖရာသခင်နဲ့အတူဆက်သွားပါစေတမချနဲ့လဲကြတဲ့ချိန်နေရှိမယ်အမလုံးမိတဲ့ချိန်နေရှိမယ်ပြန်ထပါဖရာသခင်ကပြန်တယ်မှာဖရာသခင်တင်ကိုပို့ပေးခြင်းနဲ့အနာဂတ်ကအမြင့်ဆုံးဖြစ်တယ်ဆိုရဲအရာကိုမမေ့ပါနဲ့ ကျမ ဘွားမှာကျမဖယောင်းယုံခဲ့တဲ့ကိုရောဟာကျမတို့အကြီးမားဆုံးသောကျန်စီရရှိရလို့ယုံခဲ့ယုံခဲ့တဲ့အချိန်မှာဖယောင်းကကျမတို့ကြီးမားတဲ့အကျန်စီနဲ့ပြင်ဆင်ခဲ့တာဖြစ်တယ်အဲ့ဒီအတွက်တင့်တယ်ဖယောင်းကအကောင်းဆုံးပြင်ဆင်ထားတယ်လို့ကျမယုံကြည်တယ်ဟာလေလုယာအဲ့တော့ကျမနဲ့သူဆုတောင်းရအောင်အမင်းဖယောင်းသခင်ပေးထားတဲ့အိမ်မက်တွေထိအရောက်သွားနိုင်တဲ့သူဖြစ်ဖို့ရန်အတွက်ကျမတို့အထူးပါဆ
jare generation z တွေအားလုံးပေါ်မှာဖယားခင်ကောင်းချီးပေးပါသူတို့ဟာအခြားသောလူငယ်တွေနဲ့မတူပါစေနဲ့ဖယားကိုတည်တော့လူငယ်တွေဖြစ်တဲ့အတွက်ကြောင့်ဒီကာလမှာဖယားပြင်ဆင်နေတယ်ဆိုတော့သိပြီမျောလင်းချက်ရှိတဲ့လူငယ်တွေဖြစ်စေပါကိုတို့အချိန်လေးတွေကိုကြည့်ရင်တော့ဘာလို့ကြုံနေရလဲလို့နားမလည်နိုင်ပေမဲ့ကိုရောကိုကြည့်ရင်တော့ကိုရောဟာအကောင်းဆုံးသူတို့ကိုကြစ်ရှုနေတယ်ဆိုတာကိုသိစေပါဖာဖျားတခင်အဲ့ဒီအတွက်ကိုရောကိုသိပြီးတော့ဒီအချိန်လေးတွေထဲမှာကိုရောကိုလက်မလွတ်ဖဲနဲ့ရှေ့ဆလျှောက်တော်လူငယ်တွေဖြစ်စေပါဖျားတခင်ကိုရောကိုအားကိုးလျက်ဖျားတခင်အချိန်လေးတွေစိုးပေမဲ့လည်းအကောင်းဆုံးတွေကိုပဲဆက်လက်လှုပ်ဆောင်ခြင်းအပြင်ဖျားဘုန်းလုံးထင်ရှားလာစေတဲ့သူတွေဖြစ်စေပါရေကြုံတွေ့ရတဲ့လူတွေကိုတံမိုးထားကြံပြီးအဲ့လူတွေအဖြစ်တည့်ရမှာကောင်းကြီးရလာမှာဖြစ်တော့ကြောင်းယေရှုတင်တယ်အဖဖျက်ကသူတို့တယောက်ချင်းစီရဲ့တတ်တာထဲမှာဝိညာဉ်တော်နဲ့ဖြည့်ပေးပါစုယေရှုတွေနဲ့ဖြည့်ပေးပါယောသက်ကိုစုယေရှုတွေအဖြစ်ဖျက်ခင်အသုံးပြုခဲ့တယ်လို့သူတို့ကလည်းစုယေရှုတွေနဲ့ကိုတော့အသုံးပြုတော်မူပါကြီးမားတဲ့အိမ်မက်ယူပါယုံတွေရနိုင်ကြပါစေ။အိုဖျက်တဲ့ဝိညာဉ်တော်ဖွင့်ပြတော်မူပါသူတို့ကိုအိမ်မက်တွေယူပါယုံတွေကိုတော့ဖွင့်ပြတော်မှာမြကြောင်းကိုတို့ကသူတို့စုတောင်းပါတယ်ဒီအပြင်ကိုတော့သူတို့တကြီးမားတဲ့အနာဂတ်နဲ့အိမ်မက်တွေသူတို့ကိုဒီညမှာပင်လေးပေးတော်မူပါတခါမှသင်ရဲ့အနာဂတ်အတွက်အိမ်မက်မရှိသေးဘူးဆိုရင်ဒီနေ့စပြီးတော့အိမ်မက်မက်ပါစပြီးတော့သင်ရဲ့ယူပါယုံတွေသင်အပေါ်မှာဖျက်ခင်ပေးလာတဲ့ယူပါယုံတွေယူပါယုံဘယ်လိုမျိုးရနိုင်မလဲသင်ရဲ့အထဲထဲမှာတခါလေးမှာတောက်လောင်တဲ့စိတ်ကူးတွေတောက်လောင်တဲ့အရာတွေဟာဒါဖျားခင်တင်ကိုထဲ့ပေးထားတဲ့ယူပါယုံတွေဖြစ်တယ်။တင်အဲ့ဒါဇာတိရလာတာလို့တင်ထင်ကောင်းထင်လိမ့်မယ်။ဒါပေမဲ့အဲ့ဇာတိရမဟုတ်ဘူး။ဝိညာဉ်တော်ကတင်ရဲ့နှလုံးသားထဲမှာထဲ့ပေးထားတဲ့အနာဂတ်နဲ့ဆိုင်တဲ့အရာတွေဖြစ်တယ်။အဲ့ဒါကိုချရေးပါ။အဲ့ဒီအရာတွေကိုဆွဲလမ်းမှာဒါနော်ရောသက်ဆွဲလမ်းတယ်လို့ပဲ။ဒါပေမဲ့အနာဂတ်မှာ तू ဟာလူတွေများစွာဥညွတ်ရတဲ့သူဖြစ်လာမယ်ဆိုတဲ့အရာဆွဲလမ်းတယ်လို့ပဲတင်လဲဆွဲလမ်းမှာ။ဒါပေမဲ့အဲ့ဒီနေရာကိုမရောက်မချင်းသွားပါ။အကောင်းဆုံးအသက်ရှင်ခြင်းအပြင်ဖခင်ရဲ့ဘုန်းတော်ချင်ရှားစေလို့သူအဖြစ်ဆက်သွားပါဖခင်ရဲ့သမီးကောင်းချီးပေးပါလေသူတို့ကိုအဲ့ဒီအိမ်မက်တွေယူပါယုံကြီးခွန်အားတွေရဲရင်ချင်းတွေနဲ့ထဲ့ပေးပါမိကြောင်မျော်လင့်ချင်းတွေနဲ့ထဲ့ပေးပါမိကြောင်ယုံကြည်ချင်းတွေနဲ့ထဲ့ပေးပါမိကြောင်ဒီဆက်ကအဲ့နဲ့ဆုတောင်းပေးတဲ့အခါယေရှုဖခင်နာမ၌ဆုတောင်းပါလေပါအာမင်ဟာလေလုယာအရောအရောက်ချင်းစီတိုင်းဟာဖခင်ဘုန်းတော်ချင်ရှားစေတဲ့သူတွေဖြစ်ပါစေအရောက်ချင်းစီဖခင်ကောင်းချီးပေးပါစေ